တခါတလေမှာတဘာဝတရားကြီးကကျမတို့ကိုမယုံနိုင်စရာအင်ဂျင်နီယာပညာရှင်တွေနဲ့မိတ်ဆက်ပေးတတ်ပါတယ်။ဒါပေမဲ့ဒီတစ်ခုကတော့လုံးဝကိုထူးခြားပါတယ်။ဒီနေ့ကျမကတောရိုင်းတိဆန်လောကရဲ့ရှုဝက်စံချေဆုံးဇလံကိုပြောပြမှာပါ။ကြည့်လိုက်ပါဦး။ဒီတတဝါလေးဟာတစ်ပင်ကြီးတစ်ပင်လုံးကိုနာယီပိုင်းအတွင်းမှာလေးကျသွားအောင်လုပ်နိုင်စွမ်းရှိပါတယ်။သူတို့ကတစ်နှစ်ကိုတစ်ပင်ပေါင်းရာနဲ့ချီပြီးလွှဲချနိုင်ပါတယ်တဲ့။ဒါပေမဲ့ဒီမှာအံ့ဩစရာအချက်တစ်ခုလည်းရှိပါတယ်။ဘီဗာကတစ်ပင်တစ်ပင်လုံးကိုအကုန်ကိုက်ဝါလိုက်တာမဟုတ်ပါဘူး။တစ်ပင်ကိုမတေးမငင်ဖြစ်ဖို့လုံလောက်ယုံပြီးဝါတယ်။ပြီးရင်သူအေးအေးဆေးဆေးဆုတ်ခွာသွားတယ်။ကျန်တဲ့အလုပ်ကိုလေးကိုတာဝန်လွှဲလိုက်ပါတယ်။တွေးကြည့်ပါဘလောက်တောင်ညံခေါင်းလိုက်ပါသလဲအခုသူလောက်တာကိုကြည့်လိုက်ပါအောင်အကိုင်းအခက်တွေကိုတဲလွတ်လွယ်တဲ့အရွယ်စားတွေထိသူကဖျက်တောက်လိုက်တယ်ပြီးတော့သူတူးဖော်ထားတဲ့တူးမြောင်းတွေကနေတဆင့်စီစီကိုကူးခတ်တဲဆောင်သွားတယ်ဒီတူးမြောင်းတွေကသူ့အတွက်အဝေးပြေးလမ်းမကြီးတွေလိုပဲသူ့ကိုလေးချိန်ထက်အစာပေါင်းများစွာရှိတဲ့အစာတွေကိုတဲဆောင်ပြီးတော့တစ်တော့အတွင်းကိုဝေးဝေးအထိသွားလာနိုင်အောင်လုပ်ထားတယ်ဒါပေမဲ့အချိန်တွေကတဖြည်းဖြည်းကုန်ဆုံးလာခဲ့ပါသည်။ဆောင်းဦးရာသီရောက်လာခဲ့ပြီပေါ့။အဲ့ဒါကဘီဗာတွေအတွက်တစ်နှစ်တာရဲ့အလုပ်အများဆုံးအချိန်ပါပဲ။မကြခင်ရေတွေကအေးခဲသွားတော့မယ်။ရေခဲပြင်အောက်ကိုရောက်သွားရင်သူဟာသူ့ရဲ့ဆေကိုပြုတ်ပြင်ဖို့တိတ်မလွယ်ကူတော့ဘူးလေ။ရေစီးတံကိုကြားလိုက်ရင်ဘီဗာတွေလန့်သွားတယ်။ဒါကသူတို့ရဲ့အရေးပေါ်အချက်ပြစမ်းပါပဲ။ချက်ချင်းပဲတသားတုံးတွေရွှင့်တွင်တွေနဲ့ယူးစိမ့်တဲ့နေရာကိုဖာသေးကြတယ်ဒါပေမဲ့ဒီဆဲကဘီဗာတွေချက်ပဲမဟုတ်ဘူးဆိုလားတင်သိပါသလားစက်ကောင်တွေလည်းဒီခန်စီကိုလာကြတယ်ဘာလို့လဲဆိုတော့ကန်ထဲမှာပေါက်တဲ့ရေမောပင်တွေမှာဆိုဒီယမ်ဓာတ်တွေကျွဲဝါးစွာပါဝင်နေလို့ပါပဲဒါဟာဘီဗာတွေမတိလိုက်ပဲသူတို့ဖန်တီးထားတဲ့အရာလေးကဂေဟစနစ်ကြီးတစ်ခုလုံးကိုအကျိုးပြုနေတာပါအခုတော့ဘီဗာတွေရဲ့နောက်ထပ်လူရွှေ့ချက်ကိုပြပါမယ်ဒီအကားရက်ခတ်ငယ်တွေကဆဲကိုပြုတ်ပြင်ဖို့မဟုတ်ဘူးသူတို့စားဖို့အတွက်ပါဘီဗာကအဲ့ဓာတွေကိုကန်အောက်ခြေကရွှင်ထဲမှာစိုက်ထားတယ်ဒါကရေအောက်ရေခဲတစ်တာလိုပါပဲမကြခင်ကန်တစ်ခုလုံးရေခဲပြင်အောက်ကိုရောက်သွားမှာပါဒါပေမဲ့ဘီဗာကရေခဲပြင်အောက်ကနေကိုးခတ်ပြီးအစာတွေကိုစားသုံးနိုင်အောင်မှာပါပဲဒါပေမဲ့ပြဿနာတစ်ခုရှိလာခဲ့ပါပြီစပ်တွေကလည်းအကိုက်ခတ်တွေကိုကြိုက်ပါတယ်သူတို့ကဘီဗာတို့ရဲ့စ조사အားထုတ်မှုကိုအခွင့်ကောင်းယူဖို့လုပ်ကြပါတယ်။ကြည့်လိုက်ပါဦး။ဒီဆက်ကောင်ငယ်လေးဟာဘီဗာရဲ့အစာတွေနဲ့နည်းနည်းနီးကပ်လို့နေပြီ။ဆောင်းဆိုတာအစာမျှဝေဖို့အချိန်မဟုတ်ဘူးလေ။ဘီဗာကတော့တနစ်ပတ်လုံးစ조사ထားတဲ့သူ့ရဲ့အစာတွေကိုကာကွယ်ဖို့အဆင်သင့်ပါပဲ။အဆုံးထိကြီးရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်။ဒီလိုစိတ်ဝင်စားစရာဇာတ်လမ်းတွေနောက်ထပ်ကြီးရှုချင်ရင်subscribe လုပ်ဖို့မမေ့ပါနဲ့နော်